အားလုံးမင်္ဂလာပါ။ဒါဒီနေ့ကနေစပြီးတော့ဒီကတာစတီမယ်ညကိုအတွက်ကတာလက်ဆင်လေးတွေကိုနှိပ်တီးပြပြီးတော့ဒါရွေးခရိတ်တံမြန်မာဆွဲယူချန်နယ်မှာတင်ပေးတော့မှာဖြစ်ပါပြီဗျ။ဒါရွေးချန်နယ်လေးကို subscribe လုပ်ပေးပြီးတော့ဒါကတာလက်ဆင်အသစ်တင်တိုင်းနဲ့တည်အောင်လို့ ไอ้สเกลเลอร์ตาซะပြီးတော့အနှေးပြပြီးမှာဖြစ်ပါပြီဗျအဲတော့ပထမဆုံးဒါတစ်ဖက်အနေနဲ့ဒီ6ကျိုးကနေပြီးတော့3ကျိုးကိုဒါအရင်စပြီးတီးပြအောင်ဖြစ်ပါပြီဗျဒါတို့အရင်စတီးရခြင်းမှာဂီတာအတန်ကိုကလင်းတန်လေးနဲ့စပြီးလေ့ကျင့်စီပါပြီဗျဘာလို့လဲဆိုတော့ကလင်းတန်ကို9နှစ်မှဒီဆော်ရှင်တီးရင်ပို့ပြီးတော့လက်တက်ရမှာအကြောင်းဖြစ်ပါပြဒါအရင်ဆုံးဒီ6ကျိုးကနေပြီးတော့3ကျိုးတစ်ဖက်တီး
Aro di chao ju ne nga ju ma ro le akwa yin ne twa ma so yin no. Tou nga pi pa. Nou ne twa ma so yin no. Tou wi pi pa so. Aro twa lu ya ba ga. Ta ta kwa chin ti pya. ဒီကျုံနဲ့အတုံးကျူဒီကျုံနဲ့အတုံးကျူဆိုတာဆောနာတော့6ကျုံနဲ့5ကျုံမှာလက်ကွက်ရင်းနှံမဲ့3 9 3 9ဒါမှကျတော့4 9 4 9ဖြစ်ပါပြီဗျ။လုံးနေတွက်မယ်ဆိုရင်တော့ဒီ6ကျုံကနေ3ကျုံဒီမှာတို့လက်ညိုးလက်ကလေးတက်တမ်းမဲ့3မှာဖြစ်ပြီးတော့လက်တစ်ကျွဲလုံးဝမတုံးပါဘူးဗျ။တို့ဒီမှာပြန်ပြီးတိပြပါမယ်။ ပြီးတော့အဲဆိုတော့အောင်နေကျိုးရင်တီးမှာဖြစ်ပါပြီဗျ။ဟိုတီးတာတော့အကုန်လုံးပေါင်းတီးရမှာနော်။ဟုတ်ဒါခွဲပြီးပြပြဖြစ်ပါပြီဗျ။ဒါရင်ဆုံးတစ်ခေါက်ရင်တီးပြပါမယ်။ ရတီးရချိန်မှာညီကိုတွေတခြားကြီးထားတည်နေတာဘယ်နေရာမှာဘယ်လက်ချောင်းနဲ့ယူရဆိုတာတခြားကြီးထားတည်နေမှာ။ အော်လဲဆိုတော့အိုက် ကောင်နေ finger လေး မှန်မှန် တီးရတာပို့ပြီးတော့လွယ်ကူမှာဖြစ်ပါပြီဗျ။ ဒါအကွက်ရည်နဲ့မပြောတော့ပြဘာလို့လဲဆိုတော့ဒါစတီမဲ့ညီကိုကြီးကြတော့အကွက်ရည်နဲ့ပြောနေနေအခက်ခဲဖြစ်မှကြောက်လို့ဒါနီးကပ်ဖဲတေချာရိုက်ပြပြီးတော့နီးပြသွားပြီပါဗျ။ဒါတို့ဒီကောင်နှုတ်အနေနဲ့တွက်မယ်ဆိုရင်တော့ဖာတူဖာဆူဖာဆူဖာဆူလာတီဖာဆူလာတီအဲ့ဒီတန်းဖြစ်ပါရဲ့။ဒါရင်တော့ဒီရှင်းနှစ်ခုကိုရင်တိပါပါမယ်။
PM มีอ่ะนี่ซ่ามั้ยပြောဖို့မေးတော့ဗျဒီကောင်ကိုတီးမဲ့ချိန်မှာနောက်ကဒီညာဘက်လက်ကပထွန်ကင်ထားရဲ့လက်ကအဲ့တော့အများတန်း up down up down ဒီလိုတီးမှာဖြစ်ပါတယ်အဲ့လိုတီးမှာတာတီးရတာပို့ပြီးတော့လွယ်ကူပြီးတော့မြန်မြန်ဆန်ဆန်လေးတီးနိုင်မှာဖြစ်ပါတယ်ဗျဒါတစ်ခေါက်ပြန်ပြီးတော့တီးပြပါမယ်ကလေးဖြစ်ပါဗျညီကိုတွေစကျင်တဲ့ချိန်မှာဒါဒီကတာကလင်းတဲ့နဲ့စကျင်စေပြီးတော့နောက်ပိုင်းမှာဒါဒီကောင်ပိုင်းပိုင်းနိုင်နိုင်တီးနိုင်ပြီဆိုမှဒါတို့ဒီ distortion နဲ့ပြောင်းတီးမှဖြစ်ပါဗျဒါတို့ညီကိုတွေကိုတခုပြောချင်တာကဟိုတမ်မိုလေးနဲ့တီးစေချင်တယ်ဗျဘာလို့လဲဆိုတော့ဒါတို့တမ်မိုတပားမှာရိုက်ချက်၄ချက်ရှိရဗျအဲဒီရိုက်ချက်၄ချက်မှာဒါတို့ပထမဆုံးစကျင်တဲ့ချိန်မှာရိုက်ချက်တစ်ချက်ကိုနှုတ်တစ်လုံးပဲတီးမယ်ဗျဥမာဖြစ်သွားပြီဆိုရင်ဒီကြတော့ cross check ပြီးတော့꿰ပါတီးမယ်ရိုက်ချက်တစ်ချက်မှာနှုတ်နှလုံးတီးမယ်ဗျအဲ့လိုရသွားပြီဆိုရင်နောက်ထပ်ကြတော့ triplet အဲ့ကောင်ဟိုတန်မို80လောင်းနဲ့စတီးပြီဗျတန်မို80လောင်းနဲ့စတီးလို့ပိုင်းနိုင်ပြီဆိုရင်တို့တပြေးချင်းပေါ့အဲ့နေရာကြောင့်ညီကိုတို့ပိုင်းနိုင်သွားပြီဆိုရင်လိုရင်လိုချင်သလောက်ဟို speed မြန်တီးရင်တီးချင်သလောက်တီးလို့ရရဗျအလုံးကျေးဇူးတင်ပါတယ်ကဒါစတီးမယ်ဆိုရင်ဒီကောင်ကိုကြတော့မဖြစ်မနေကြံ့ပါဗျဘာလို့လဲဆိုတော့ညီကိုတို့ဒီစတီးရဲ့အချိန်မှာ left finger ကြီးယူစအမှန်စီခြင်းလို့ဗျဆိုတော့ကျွန်တော်အားကြောင့်ပြောတာဒါဒီကျွန်တော်အနည်းတိပြအချိန်မှာဘယ်ကျိုးကိုဘယ်နေရာကိုဘယ်လက်ချောင်းနဲ့ယူတာဆိုတာအဲ့ဒါအဓိကပဲဗျဘာလို့လဲဆိုတော့ကျွန်တော်ဒီကောင်မှန်မှတာပို့ပြီးတော့တီးရလွယ်ကူမယ်ပို့ပြီးတော့တီးရလဲပို့ပြီးတော့ဆင်ပြေသွားမှာဗျပြီးကြတော့နောက်သချင်းတွေပါလာမယ်ဆိုရင်လည်းဘလို့ဥမာနိုင်ငံခြားသချင်းတီးမလားနိုင်ငံခြား instrument တွေတီးမလားဘလို့ပဲတီးဒီကောင် finger ကြီးကြည်ထားတော့ကျွန်တော်တို့အဆင်ပြေအောင်တီးလို့ရတယ်ဗျဟုတ်အလုံးကျေးဇူးတင်ပါတယ်ဒါနောက်ပတ်ဒီတိုင်းမှာလည်းဒါဒီလိုနိုင်ငံခြားတီးပြထားတဲ့ scale အတူလေးတွေကိုဒါမြန်မာလိုပြန်ပြီးတော့အနှေးတီးပြထားမှာဖြစ်ပါတယ်ဗျဒါ distortion နဲ့နောက်ဆုံးတစ်ခေါက်တီးပြအောင်ဗျအလုံးကြီးတင်ပါတယ်ဒါတို့ရဲ့ channel လေးကိုလည်း subscribe လုပ်ပြီးတော့ဒါတို့ဗီဒီယိုအများတန်းတင်နိုင်သိအောင်လို့လည်းဘေးကခေါင်းလောင်းလေးကိုနှိပ်ပေးစီနေပါမယ်ဗျ like and share လေးလည်းလုပ်ပေးဖို့ဒါတောင်းဆိုပါပဲဗျအလုံးကြီးတင်ပါတယ်